မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းတော့မှာကျွန်တော်တို့ဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ဒီ password to protect ဆိုတဲ့ကျွန်တော်တို့သင်ခန်းစာလေးပါเนาะ password and protect ရှိဆိုတဲ့သင်ခန်းစာလေးကိုကျွန်တော်တို့လေ့လာကြည့်မယ်ဒါလေးကကျွန်တော်တို့ဒီဘာလဲဆိုရင်ကျွန်တော်တို့ရဲ့ဒီ excel file တစ် file လုံးเนาะကျွန်တော်တို့ရဲ့ဒီ excel file တစ် file လုံးကိုကျွန်တော်တို့က password ကျွန်တော်တို့ခတ်မယ်ပြီးနောက်တစ်ခုကျွန်တော်တို့ဘာလဲဆိုရင်ကျွန်တော်တို့ရဲ့ဒီexcel ထဲမှာကျွန်တော်တို့ရေးထားတဲ့ကျွန်တော်တို့စာတွေကိုကျွန်တော်တို့စည်ရင်စရာတွေကိုဝင်ပြီးတော့မှပြင်လို့မရအောင်ကျွန်တော်တို့ password လေးခတ်ထားခဲ့တဲ့နီလန်လေးတွေပါเนาะဒါလေးတွေကိုကျွန်တော်တို့ကဒီကိုတိုင်းကိုရဲ့ excel file လေးကိုpassword လေးတွေခတ်တတ်အောင်တချို့ဆိုကျွန်တော်တို့ရှိရလေကိုရဲ့ excel file ယူတော့ကျွန်တော်တို့လူများကိုပေးလိုက်တယ်ဒါပေမဲ့ကိုရဲ့ excel file ကိုရေးထားခဲ့တဲ့စည်ရင်စရာ file တွေကိုအရေးကြီးတဲ့ data အချက်အလက် file တွေကိုသူတို့ကိုကပေးပြီးတော့ကြည့်မယ်ဒါပေမဲ့ကိုရေးထားတဲ့စည်ရင်စရာတွေကိုဆွဲခဲ့လိုက်တဲ့ဒီ format တွေအားလုံးသူတို့ဝင်ပြီးတော့မှပြင်လို့မရအောင်ကိုကဘာ formula နဲ့ကျွန်တော်တို့အသုံးပြီးတော့မှအသုံးပြုထားတယ်ဆိုတော့သူတို့ကိုပေးပြီးတော့မှမပြင်ချင်တဲ့အခါမှာသူတို့ကိုပေးပြီးတော့မကြည့်ချင်တဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်တို့ password တွေကိုအမျိုးမျိုးခတ်ထားခဲ့လို့ရတယ်နော်ဒီရဲ့နီးလေးတွေကိုကျွန်တော်တို့ကဒီသင်ခန်းစာလေးမှာကျွန်တော်ကသင်ပြပေးမယ်ဒါလေးကကျွန်တော်တို့အရေးကြီးတာဖြစ်တဲ့အတွက်တခြားလေးလိုက်ပြီးတော့မှမှတ်ထားပေးမယ်နော်တကယ်လို့မရှင်းတဲ့နေရာလေးတွေရှိရလဲကျွန်တော်တို့ပြန်ပြီးတော့မှမေးမြန်းပေးပါအခုဒါဆိုရင်ကျွန်တော်တို့ဒီမှာ password and protect ရှိကျွန်တော်တို့ password တွေခတ်မယ်နော်ဒီတခါကျွန်တော်တို့က password ခတ်တာကိုကျွန်တော်တို့ကဒီပထမဆုံး excel file တစ် file လုံးကိုကျွန်တော်တို့ကခတ်မယ်နော် excel file တစ် file လုံးကျွန်တော်တို့က password ခတ်ချင်တာဖြစ်တဲ့အတွက်ဘယ်လိုမျိုးခတ်မလဲဆိုရင် file ထဲကနေပြီးတော့ save as ထဲကနေပြီးတော့မှ browse ဆိုတဲ့ထဲကိုဝင်ပေးရမယ် browse ထဲကနေပြီးတော့မှကျွန်တော်တို့2ဆိုတဲ့ထဲကိုဝင်ပေးရမယ်2ထဲကနေပြီးတော့မှ general option ဆိုတာကိုကျွန်တော်တို့ဝင်ပေးရမယ်နော်ဝင်ရမယ့်နေရာလေးတွေကျွန်တော်တို့နည်းနည်းလေးများတယ်ဒါလေးကိုကျွန်တော်တို့သေချာလေးလိုက်ပြီးတော့မှမှတ်ထားပေးပါအရင်ဆုံး file ထဲကနေပြီးတော့ cs ဆိုတဲ့ထဲကိုဝင်ပေးရမယ် browse ဆိုတဲ့ထဲကိုဝင်ပေးရမယ်2ထဲကနေပြီးတော့မှ general option ထဲကိုသွားမယ် general option ထဲမှာဆိုရင်ကျွန်တော်တို့ဒီ password to open ဆိုတာနဲ့ကျွန်တော်တို့ password to modify ဆိုပြီးတော့မှကျွန်တော်တို့နှစ်မျိုးရှိတာကိုတွေ့ရလိမ့်မယ်နော် password to open ဆိုတာကကျွန်တော်တို့ဘယ်နေရာမှာအသုံးပြုလဲဆိုရင်ကျွန်တော်တို့ excel file ကို password တစ်ထပ်ထဲခတ်တဲ့နေရာမှာကျွန်တော်တို့ကအသုံးပြုတယ်နော်ကိုရဲ့ excel file ကို password လေးတစ်ထပ်ပဲခတ်ချင်တဲ့အခါမှာဆိုရင် password to open ဆိုတဲ့ထဲမှာကျွန်တော်တို့ဝင်ပြီးတော့ခတ်ပေးမယ်ကိုရဲ့ excel file လေးကို password တစ်ထပ်ထဲနဲ့အားမရဘူးကျွန်တော်တို့ကနှစ်ထပ်ကျွန်တော်တို့ခတ်ထားခြင်းတဲ့အခါမှာဆိုရင် password to modify ဆိုတာလည်းကျွန်တော်တို့အသုံးပြုပေးရမယ်အခုဒါဆိုရင်ပထမတနည်းဖြစ်တဲ့ password တစ်ခါခတ်တဲ့နည်းလေးကိုစပြီးတော့လေ့လာကြည့်မယ်ကျွန်တော်တို့ password တစ်ခါခတ်တဲ့နည်းလေးကိုကျွန်တော်တို့ဒီလက်တွေ့လေ့ကျင့်ကြည့်ဖို့ရအတွက်ကျွန်တော်တို့ဆွဲထားခဲ့တဲ့ကျွန်တော်တို့ရေးခဲ့တဲ့ excel file လေးတစ် file စီရင်စရာ file လေးတစ် file ကိုကျွန်တော်တို့ဖွင့်မယ်ဒါကြောင့်ကျွန်တော်တို့ဒီမှာ search bar ကနေပြီးတော့မှရှင်းသင်ခန်းစာတွေလိုပဲ EXCL excel ဆိုပြီးတော့မှရိုက်ရှာလိုက်တဲ့ excel software လေးတွေးပြီးဆိုတာနဲ့ကျွန်တော်တို့ enter ခေါက်လိုက်မယ်နော် enter လေးခေါက်လိုက်တဲ့ excel software လေးကျွန်တော်တို့ပွင့်လာပြီပုံမှန် normal အတိုင်းရှင်းသင်ခန်းစာတွေတုန်းကကျွန်တော်တို့ဒီ blank watchbook ဆိုတာကိုကျွန်တော်တို့ရွေးပြီးတော့မှစာတွေရိုက်ခဲ့တယ်စရင်စရာတွေရေးခဲ့တယ်အခုဒီမှာကျွန်တော်တို့က blank watchbook ထဲကိုမသွားဘဲနဲ့ကျွန်တော်တို့ဒီ web page လေးမှာ recent ဆိုတဲ့ file လေးရှိတယ်နော် recent ဆိုတဲ့ file မှာကိုယ့်ရဲ့ computer ထဲမှာကိုရေးခဲ့တဲ့ excel file တွေအားလုံးကျွန်တော်တို့ recent ဆိုတဲ့နေရာလေးမှာကျွန်တော်တို့ရောက်နေမယ်နော်ဒီထဲကနေပြီးတော့မှအခုဒီမှာကျွန်တော်ကတော့ excel lesson 7ဆိုတဲ့ file လေးကိုကျွန်တော်တို့ကဖွင့်ပြီးတော့မှ protect ရှိလုပ်ပြပေးမယ်ဒါကြောင့်ကျွန်တော်တို့ကဒီ lesson 7ဆိုတဲ့ file လေးကို click တစ်ချက်နှိပ်ပြီးတော့ဖွင့်လိုက်မယ်။နောက်တကယ်လို့ကိုရေးထားခဲ့တဲ့ file တွေဟိုဒီကိုဆွဲထားခဲ့တဲ့စင်းစရာ file တွေမရှိသေးဘူးဆိုတော့ blank watchbook ထဲကိုဝင်ပြီးတော့မှကိုကဒီရှင်းသင်ခန်းစာတွေလုံးမှာပဲစာတွေကျွန်တော်တို့ရေးပေးရမယ်။နော်အခုဒီမှာတော့စာတွေရေးပြနေရဲ့အချိန်ကြာနေမှာဖြစ်တဲ့အတွက်လက်ရှိရေးပြီးသား file လေးကိုကျွန်တော်တို့ဖွင့်လိုက်တယ်။ lesson 7ဆိုတဲ့ file လေးကို click တစ်ချက်နှိပ်ပြီးတော့မှကျွန်တော်တို့ဖွင့်လိုက်မယ်။အခုဒါဆိုရင်DF file လေးကကျွန်တော်တို့ပွင့်လာပြီအခုဒီ file လေးကကျွန်တော်တို့ password မခတ်ထားခဲ့တဲ့ file လေးဖြစ်တဲ့အတွက်တန်းပြီးတော့မှခုလိုမျိုးလေးကျွန်တော်တို့ကြာလာတာဒါဆိုရင်သူ့ရဲ့ file သူ့ရဲ့ဒီ excel file ကိုကျွန်တော်တို့က password ခတ်မယ်နော် password ပထမဆုံးနည်းဖြစ်တဲ့ password တစ်ထပ်ခတ်မယ်တစ်ထပ်ခတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ file ထဲကနေပြီးတော့ save as ထဲကိုသွားပေးမယ် save as ထဲကနေပြီးတော့မှ browse ဆိုတဲ့ထဲကိုကျွန်တော်တို့သွားပေးမယ် browse ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာ2ဆိုတာလေးရှိတယ်ဒီထဲကိုတစ်ချက်နှိပ်မယ် general option ထဲကိုသွားမယ် general option ထဲကိုသွားလိုက်တာနဲ့ကျွန်တော်တို့အခုဒီမှာ password to open ဆိုပြီးတော့တွေ့ရတယ် password to modify ဆိုပြီးတော့တွေ့ရတယ်ကျွန်တော်တို့အခုဒီတစ်ခါ
password တစ်ထပ်ထဲခတ်ချင်တာဖြစ်တဲ့အတွက် password to open ဆိုတဲ့နေရာမှာကိုပေးချင်တဲ့ password လေးတစ်ခုပေးလိုက်မယ်ပြီးရင် okay နှိပ်လိုက်မယ် re-enter password to process ကျွန်တော်တို့အစောနာ password လေးကိုပေးခဲ့တဲ့ password လေးကိုပြန်ပြီးထည့်ခဲ့ပေးမယ်ကျွန်တော်တို့ထည့်မယ် okay နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ file လေးကို save လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ confine save as ဆိုတဲ့ error ဘောက်လေးကျွန်တော်နော် error ဘောက်လေးကြာလာတယ်ဒီရဲ့ဘောက်လေးမှာကျွန်တော်တို့ဘာကိုပြောလဲဆိုရင် do you want to replay it ဒီ file လေးကကျွန်တော်တို့အစားထိုးချင်တာလားဒီလိုမျိုးလေးကျွန်တော်တို့မေးတယ်နော်ဒီ file လေးကိုကျွန်တော်တို့အစားထိုးချင်တာလားအစောနာကကျွန်တော်တို့ Excel lesson 7ဆိုတဲ့ file လေးကပထမမူရင်းကျွန်တော်တို့ဖွင့်လိုက်တဲ့အခါမှာ password မပေးထားခဲ့ဘူးအခုကျွန်တော်တို့သူ့ရဲ့ file လေးကိုဖွင့်ပြီးတော့မှ password လေးပေးခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ password ပေးခဲ့တဲ့ file လေးနဲ့အခု lesson 7ဆိုတဲ့ password မပေးထားခဲ့တဲ့ file လေးနဲ့ကိုအစားထိုးချင်တာလားလို့မေးတဲ့အတွက်ကျွန်တော်တို့ကအစားထိုးမှဖြစ်တဲ့အတွက် yes ဆိုပြီးတော့မှကျွန်တော်တို့နှိပ်လိုက်မယ် yes ဆိုပြီးတော့နှိပ်လိုက်တယ်အခုဒီ file လေးက password ခတ်ပြီးသားလေးဖြစ်နေပြီသူ့ကိုကျွန်တော်တို့က password ခတ်ပြီးသားလေးဖြစ်မဖြစ်ကျွန်တော်တို့ပြန်ပြီးတော့စမ်းကြည့်လိုက်မယ်ဒါလေးကိုကျွန်တော်တို့ပိတ်လိုက်မယ် search bar ကနေ EACN8 ဆိုပြီးတော့မှကျွန်တော်တို့ရိုက်ရှာလိုက်မယ် enter လေးခောက်လိုက်မယ်အခုဒါဆိုရင်အစောနာကကျွန်တော်တို့ဒီမှာ password ပေးခဲ့တဲ့ Excel lesson 7ဆိုတဲ့ file လေးကိုကျွန်တော်တို့ဖွင့်ကြည့်လိုက်တဲ့အခါမှာဆိုရင်သူက password လေးကျွန်တော်တို့တောင်းလာလိမ့်မယ်เนาะအစောနာလို့ကျွန်တော်တို့တန်းပြီးတော့မှမဖွင့်တော့ဘဲနဲ့ password လေးတောင်းလာတာကိုတွေ့ရတယ်ဒါဆိုဒီရဲ့ password လေးကိုကျွန်တော်တို့ကဒီကိုပေးခဲ့တဲ့ password လေးထည့်မယ် enter လေးခောက်လိုက်မယ်အခုဒါမှပဲကျွန်တော်တို့ဒီမှာကိုယ့်ရဲ့ Excel file လေးကိုဖွင့်ကြည့်လို့ရမှာဖြစ်တယ်ဒါကကျွန်တော်တို့ Excel file တစ်ခုလုံးကိုကျွန်တော်တို့ဒီ password ခတ်တဲ့နည်းလေးပါနောက်သူ့ကိုကျွန်တော်တို့ပြန်ပြီးတော့ဖြုတ်ချင်တယ်ရတယ် file ထဲကနေပြီးတော့ CS ဆိုတဲ့ထည့်သွားမယ် browse ဆိုတဲ့ထဲကိုသွားမယ်ပြီးရင်ကျွန်တော်တို့2ထဲကနေပြီးတော့ general option ထဲကိုသွားမယ်ကိုပေးခဲ့တဲ့ password လေးကိုကျွန်တော်တို့ back space နဲ့ဖြတ်မယ် okay ပေးခဲ့လိုက်မယ် save နှိပ်ခဲ့လိုက်အခုဒါဆိုရင်အစောနာကကျွန်တော်တို့ဒီမှာ password ပေးခဲ့တဲ့ file လေးနဲ့အခု password ပြန်ဖြုတ်လိုက်တဲ့ file လေးကိုအစားထိုးမှလားဆိုပြီးတော့မှပြန်မေးတယ်ကျွန်တော်တို့ပြန်ပြီးတော့မှသူတို့ချင်းချိန်လိုက်မယ်နော် yes ဆိုပြီးတော့ပေးလိုက်မယ်အခုဒါဆိုရင်ဒီ file လေးကကျွန်တော်တို့ password ပြုတ်သွားပြီဒါကကျွန်တော်တို့ password တစ်ထပ်ထဲခတ်တဲ့နည်းလေးပါနောက်ထပ်တစ်နည်းကကျွန်တော်တို့ဘာလဲဆိုရင် password နှစ်ထပ်ခတ်တဲ့နည်းနော် password နှစ်ထပ်ခတ်တဲ့နည်းကကျွန်တော်တို့ဘယ်လိုလဲဆိုရင် file ထဲကနေ save ရထဲက browse ထဲကနေ2ထဲကိုသွားမယ် general option မှာ password to open ဆိုတဲ့နေရာမှာလဲ key တစ်ခုထည့်မယ်ကိုပေးချင်တဲ့ password လေးထည့်ပြီးတော့မှ okay နှိပ်ခဲ့မယ်ပြီးရင်နောက်ထပ်တစ်ခုက password to modify ဆိုတဲ့နေရာမှာလဲ key ထည့်ပြီးတော့ထည့်မယ်ကိုပေးချင်တဲ့ password လေးတစ်ခုကိုပေးပြီးတော့မှ okay နှိပ်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီရဲ့ Excel file လေးကို password လေးနှစ်ထပ်ကျွန်တော်တို့ခတ်လိုက်မယ်အစောနာလိုပဲ file ထဲကနေပြီးတော့ save အပ်သွားမယ် browse ထဲကနေ2ထဲကနေပြီးတော့ general option မှာကျွန်တော်တို့ဒီမှာ password to open ဆိုတဲ့နေရာမှာလဲ password တစ်ခုထည့်လိုက်မယ် password to modify ဆိုတဲ့နေရာမှာလဲ password တစ်ခုထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ okay နှိပ်လိုက်မယ်เนาะကျွန်တော်တို့အခုဒီမှာ1ဆိုပြီးတော့ထည့်မယ်1 2ဆိုပြီးတော့ကျွန်တော်တို့ထည့်လိုက်မယ်အခုဒါကကျွန်တော်တို့ပထမဆုံး password to open ဆိုတဲ့နေရာမှာထည့်ခဲ့တဲ့ password လေးကိုကျွန်တော်တို့ထည့်မယ် okay နှိပ်လိုက်မယ်အခုဒါကကျွန်တော်တို့ password to modify မှာပေးခဲ့တဲ့ password လေးကိုကျွန်တော်တို့ဒီနေရာမှာထည့်မယ် okay ဆိုပြီးတော့နှိပ်မယ် save ဆိုပြီးတော့နှိပ်လိုက်မယ်เนาะအခုဒီမှာတော့ကျွန်တော် save နှိပ်မပြတော့ဘူးကိုယ်တိုင်ပြန်ပြီးတော့မှစမ်းကြည့်ပေးပါเนาะအခုဒီမှာ cancel ပြန်ပြီးတော့လုပ်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီ password ဒီ Excel file တစ်ခုလုံးကို password တစ်ထပ်ထဲခတ်တဲ့နည်းလဲကျွန်တော်တို့သိလောက်ပြီးတင်တယ်နှစ်ထပ်ခတ်တဲ့နည်းလဲကျွန်တော်တို့သိလောက်ပြီးတင်တယ်ဒီတစ်ခါကျွန်တော်တို့က Excel file တစ် file လုံးမဟုတ်ဘဲနဲ့ဒီ Excel ရေးထားတဲ့sheet လေးကိုပဲကျွန်တော်တို့ကဒီ sheet တစ်ခုလုံးကိုပဲကျွန်တော်တို့ password ခတ်တာလေးဆက်ပြီးတော့မှသင်ပေးမယ် sheet ဆိုတာကကျွန်တော်တို့အခုဒီမှာ sheet 1 sheet 2 sheet 3ဒီလိုမျိုး sheet လေးတွေကိုကျွန်တော်တို့ကပြောတာအခုဒီမှာဆိုရင် sheet 1မှာကျွန်တော်တို့ကစင်းစရာတွေရေးထားတယ် sheet 2 sheet 3မှာတော့ဘာမှရေးမထားဘူးဒီရဲ့ sheet 1လေးကိုကျွန်တော်တို့က password ခတ်ချင်တဲ့အခါမှာဆိုရင်ကျွန်တော်တို့ protect sheet သူ့ကိုကျွန်တော်တို့က Excel file တစ် file လုံးကိုတော့ကျွန်တော်တို့က password မခတ်ခဲ့ဘူးဒါပေမဲ့ကျွန်တော်တို့ရဲ့ဒီ sheet တစ်ခုလုံးကိုတော့ကျွန်တော်တို့က protect လုပ်ထားတယ်เนาะ protect sheet နဲ့ protect လုပ်ထားတယ်သူ့ကိုကျွန်တော်တို့ကအကာအကွယ်လေးပေးထားတယ်ဒါဆိုရင်ဒီ file လေးကိုကျွန်တော်တို့ကလူများကိုပေးလိုက်မယ်အခုဒီမှာဆိုရင်ကျွန်တော်တို့formula တွေကျွန်တော်တို့ချိန်ထားတယ်ဒီမြောက်တဲ့နည်းတွေပေါင်းတဲ့နည်းတွေကျွန်တော်တို့ဓာတ်တွေကိုကျွန်တော်တို့ကလူများကိုကျွန်တော်တို့ကဒီ file လေးကိုပေးပြီးတော့မှပြလိုက်မယ်เนาะပေးပြလိုက်တဲ့အခါမှာတခြားလူကိုကျွန်တော်တို့ရဲ့ဒီစင်းစရာတွေဝင်ပြီးတော့မှပြင်လို့မရအောင်
ကိုယ့်ရဲ့ဒီ formula တွေကိုဘာ formula နဲ့ချိတ်ဆက်ပြီးအသုံးပြုထားတယ်ဆိုတာလေးတွေကိုသူတို့ပေးပြီးတော့မှမသိကျင်တဲ့အခါမှာဆိုရင်ကျွန်တော်တို့ဒီ product အမျိုးမျိုးကျွန်တော်တို့လုပ်လို့ရတယ်အခုဒီမှာဆိုရင်ပထမနည်းဖြစ်တဲ့ကျွန်တော်တို့ရှီတစ်ခုလုံး product လုပ်တဲ့နည်းနော်ရှီတစ်ခုလုံး product လုပ်ချင်တဲ့အခါမှာဆိုရင် review တက်ဒါမှမဟုတ် home တက်ထဲကနေပြီးတော့ format ထဲကိုဝင်ပေးမယ်နော်ပြီးရင် product sheet password ထည့်ပြီးတော့မှ okay နှိပ်ပေးလိုက်ကျွန်တော်တို့ရပြီအခုဒါဆိုရင်ရှီတစ်ခုလုံးကိုကျွန်တော်တို့ password ကျွန်တော်တို့လုပ်မယ်ဒီရဲ့ရှီတစ်ခုလုံးရှီ1ဆိုတဲ့ရှီတစ်ခုလုံး password လုပ်မှာဖြစ်တဲ့အတွက် home တက်ဒါမှမဟုတ် review တက်ထဲကနေပြီးတော့ ဒီ product sheet ဆိုတာလည်းသွားလို့ရတယ် review တက်ထဲကနေ product sheet ကိုကမသွားချင်ဘူးဆိုရင်လည်း home တက်ထဲကနေပြီးတော့ကျွန်တော်တို့ format ထဲကနေပြီးတော့မှ product sheet ဆိုတာကိုကျွန်တော်တို့သွားလို့ရတယ်နော်ကိုအဆင်ပြေတယ်လို့ကျွန်တော်တို့သွားလို့ရတယ်ဘယ်ကနေသွားကျွန်တော်တို့အတူတူပဲနော်အခုဒီမှာ product sheet ကျွန်တော်တို့ပေးချင်တဲ့ password လေးတစ်ခုရိုက်ခဲ့လိုက်မယ် okay နှိပ်ခဲ့လိုက်မယ် password လေးတစ်ခုနှိပ်မယ် okay နှိပ်ခဲ့လိုက်မယ်အခုဒါဆိုရင်ဒီ file လေးကိုကျွန်တော်တို့ကကြည့်လို့ပဲကြည့်လို့ရမယ်ဒါပေမဲ့သူ့ကိုကျွန်တော်တို့ပြင်မဲ့အခါမှာဆိုရင်ပြင်လို့ရမှာမဟုတ်တော့ဘူးသူကဆိုရင်ပြင်ခွင့်မပေးတဲ့ကျွန်တော်တို့ဘောက်လေးကြာလာတယ်နော်တကယ်လို့ပြင်ချင်ရင်ကျွန်တော်တို့ဒီမှာ unprotect ဒီ product လောက်ထားတာကိုပြန်ပြီးတော့မှဖြုတ်ခိုင်းနေတယ်ပေါ့နော်အခုဒီမှာ DSR လေးတွေကိုကျွန်တော်တို့ဝင်ပြီးတော့ပြင်သူ့ကိုကလစ်တစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ပြင်မယ်ပြင်လို့မရဘူးဒီနေရာမှာကျွန်တော်တို့စာတွေဝင်ပြီးတော့ရေးချင်တယ်စာတွေလည်းရေးလို့ဒါကကျွန်တော်တို့ဘာလုပ်လဲဆိုရင်ရှီတစ်ခုလုံးကိုကျွန်တော်တို့ကဒီ product လောက်ထားလို့ပါနော်ရှီရဲ့ဘယ်နေရာမှာပဲဖြစ်ဖြစ်ကျွန်တော်တို့စာတွေလုံးဝကျွန်တော်တို့ရိုက်လို့ရမှာမဟုတ်တော့နော်အခုဒါဆိုရင်ကျွန်တော်တို့ဒီ sheet တစ်ခုလုံး password လောက်တဲ့နည်းလေးကျွန်တော်တို့နားလည်လောက်ပြီးတယ်ねကို password ဒီကို product လောက်ထားတဲ့ sheet လေးကိုကျွန်တော်တို့က product ပြန်ပြီးတော့ဖြုတ်ချင်တဲ့အခါမှာဆိုရင်လည်းကျွန်တော်တို့ဒီမှာ format ထဲကနေပြီးတော့ unprotect sheet ဆိုတာကိုလည်းကျွန်တော်တို့သွားလို့ရတယ် review တက်ထဲကနေပြီးတော့မှ unprotect sheet ဆိုတာလည်းပြန်သွားလို့ရတယ်ကိုပေးခဲ့တဲ့ password လေးပြန်ထည့်မယ်ကျွန်တော်တို့ okay ဆိုတာကိုပေးလိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီ product လောက်ထားလေးပြန်ပြီးတော့ပြုတ်သွားတာဖြစ်တဲ့အတွက်စာတွေလည်းကျွန်တော်တို့ရေးလို့ရသွားမယ်ပြီးရင်ကျွန်တော်တို့ဒီမှာကိန်းကနန်းနဲ့ဒီနေရာမှာဝင်ပြီးတော့ပြင်နေဆိုရင်လည်းကျွန်တော်တို့ဝင်ပြီးတော့မှပြင်လို့ရသွားလိမ့်မယ်เนาะအခုဒါကကျွန်တော်တို့ဒီ sheet တစ်ခုလုံးကိုကျွန်တော်တို့ product လုပ်တဲ့နည်းလေးပါနောက်တစ်ခုကကျွန်တော်တို့ဘာလဲဆိုရင်ကိုယ့်ရဲ့ Excel file ကိုလူများကိုပေးကြည့်တဲ့အခါမှာကျွန်တော်တို့က product လည်းလုပ်ထားမယ်ပြီးရင်ကို product လုပ်ထားပြီးတော့မှ formula တွေကိုလည်းပေးပြီးတော့မှမကြည့်စေချင်ဘူးကျွန်တော်တို့အစောနာကကျွန်တော်တို့ဒီ sheet တစ်ခုလုံး product လုပ်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာဟို formula ရေးထားတဲ့နေရာလေးတွေကိုထောက်ကြည့်လိုက်တဲ့အခါမှာဆိုရင်အခုအပေါ်ကဒီမှာ formula bar ဆိုတဲ့နေရာလေးမှာကျွန်တော်တို့ bar formula ကိုအသုံးပြုထားတယ်ဆိုတာလေးကိုကျွန်တော်တို့မြင်တွေ့နေရမှာဖြစ်တယ်ဟိုကဒီရဲ့ formula တွေကိုလည်းသူတို့ကိုဘာ formula သုံးထားတယ်ဆိုတာကိုတခြားလူတွေမမြင်အောင်ကျွန်တော်တို့ hide formula တွေကို hide ပြီးတော့မှလည်း product လုပ်ထားလို့ရတယ်အခုဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင် formula တွေကို hide လုပ်ထားမယ် hide လုပ်ချင်တဲ့အရာတွေကို hide လုပ်ချင်တဲ့ဆွဲခွက်တွေကိုကျွန်တော်တို့ဆက်လက်မှတ်ပြီးတော့မှ format ထဲကနေပြီးတော့ format ဆဲတဲ့ကိုသွားမယ် protection ကျွန်တော်တို့လုပ်မယ်နော် hide ကျွန်တော်တို့လုပ်မယ်အခုဒါဆိုရင်ကျွန်တော်တို့ဒါလေးကိုတစ်ချက်လက်တွေ့စမ်းကြည့်မယ်ကိုဒီမမြင်ချင်တဲ့အရာတွေကကျွန်တော်တို့ဘာလဲဆိုရင်ဒီရဲ့ formula နဲ့ပတ်သက်တဲ့ကျွန်တော်တို့ဒီဆဲခွက်တွေနော်ဒီ formula နဲ့ပတ်သက်တဲ့ဆဲခွက်တွေကိုကဒီသူတို့ဒီဘာ formula လေးသုံးထားတယ်ဆိုတာကိုမမြင်စေချင်တာဖြစ်တဲ့အတွက်ကိုမမြင်စေချင်တဲ့ဆဲခွက်လေးတွေကိုကျွန်တော်တို့ကဆက်လက်မှတ်မယ်ပြီးရင်ကျွန်တော်တို့ဒီမှာ home တက်ထဲကနေ format ထဲကနေပြီးတော့မှ format cell ကိုကျွန်တော်တို့သွားမယ်နော် format cell တွေကနေပြီးတော့မှ protection ကိုသွားမယ် protection တွေကနေပြီးတော့မှ hidden ဆိုတာလေးကိုအမှန်ချက်လေးပေးခဲ့မယ် okay နှိပ်ခဲ့လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ hidden ကျွန်တော်တို့ဒီလောက်ခဲ့လိုက်ပြီနော် hidden လောက်ခဲ့လိုက်ပြီပြီးမှကျွန်တော်တို့ဒီမှာ format ထဲကနေပြီးတော့မှ protection ပြန်ပြီးလုပ်မယ် password လေးထည့်မယ် okay နှိပ်မယ် okay နှိပ်လိုက်မယ်အခုဒါဆိုရင်တစ်ချက်ကျွန်တော်တို့ကြည့်လိုက်မယ်ဒီရဲ့နေရာလေးကိုကျွန်တော်တို့ဒီ formula နေရာလေးကိုဒီထောက်ကြည့်လိုက်တယ် formula bar မှာကျွန်တော်တို့ဘာ formula အသုံးပြုထားတယ်ဆိုတာကိုကျွန်တော်တို့ပေါ်မှာမဟုတ်တော့ဒီအောက်မှာကျွန်တော်တို့ formula bar ကိုမဖြောက်ခဲ့တဲ့အတွက် high မလုပ်ခဲ့တဲ့အတွက်ကျွန်တော်တို့ဒီရဲ့အောက်က formula တွေမှာဆိုတော့ click တစ်ချက်ထောက်လိုက်တာနဲ့ဒါဘာ formula ကိုအသုံးပြုထားတယ်ဆိုတာလေးကိုကျွန်တော်တို့မြင်တွေ့နေရမှာဖြစ်တယ်เนาะဒီမှာကျွန်တော်တို့စာတွေဝင်ပြင်မယ်ကျွန်တော်တို့ပြင်လို့ဘာလို့ပြင်လို့မရလဲဆိုရင်ကျွန်တော်တို့ဒီprotect sheet ကျွန်တော်တို့လှုပ်ထားခဲ့လို့ပါเนาะအခုဒါဆိုရင်သူ့ကိုကျွန်တော်တို့ပြန်ပြီးတော့ဖြုတ်လိုက်မယ် format ထဲကနေပြီးတော့ protect sheet ကိုပေးထားတဲ့ password လေးကိုထည့် okay เนาะအခုဒါဆိုရင်ကျွန်တော်တို့
ဒီ formula တွေကို hide လုပ်ပြီးတော့လဲကျွန်တော်တို့ရဲ့ Excel file တွေကို protect အကာအကွယ်တွေကျွန်တော်တို့ပေးတဲ့လောက်ပြီလို့ထင်ပါတယ်เนาะဒါလေးတွေကအရင်အရေးကြီးတဲ့အတွက်ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါလက်တွေ့လေ့ကျင့်မှကျွန်တော်တို့လက်တွေ့ရပါเนาะကျွန်တော်သင်ပြပေးတာကိုပဲဒီနားထောင်ပြီးတော့မှဒါလေးကတော့ငါလုံးတက်ပါတယ်ကွာဆိုပြီးတော့မှဒီတိုင်းလေးနေရင်တော့ကျွန်တော်တို့ကြည့်နေတော့ခဏတော့ကျွန်တော်တို့ရလိမ့်မယ်ဒါမဲ့နောက်တစ်လနှစ်လเนาะကျွန်တော်တို့နေလို့ဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုကျွန်တော်တို့မေ့သွားလိမ့်မယ်ဘာလို့လဲဆိုရင်ဒါတွေကဒီကိုတိုင်းလက်တွေ့လိုက်ပြီးတော့မှလေ့ကျင့်မှာပဲပို့ပြီးတော့အဆင်ပြေမယ်เนาะအခုဒါဆိုရင်ကျွန်တော်တို့ဒီ formula တွေကို hide လုပ်ပြီးတော့လဲကျွန်တော်တို့က protect လောက်တက်သွားပြီကျွန်တော်တို့ထင်တယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ဘာလဲဆိုရင်ကိုလိုချင်တဲ့နေရာလေးကိုပဲ protect လုပ်မှာကိုလိုချင်တဲ့နေရာလေးเนาะအခုဒီမှာဒီရဲ့ Excel file ထဲမှာဆိုရင်ကျွန်တော်တို့ဒီမှာမြောက်ချင်းနှုတ်ချင်းစားချင်းဆိုပြီးတော့မှဇယားလေး၃ခုရှိတယ်အဲ့ဒီဇယားလေး၃ခုမှာကိုကဒီမြောက်ချင်းဆိုတဲ့ဇယားလေးကိုပဲတီးတန့်လေးရွေးပြီးတော့မှ product လုပ်ချင်တဲ့အခါမှာဆိုရင်အခုဒီရဲ့သင်ခန်းစာလေးကိုကျွန်တော်တို့အသုံးပြုပေးရမယ်เนาะအောက်က file တွေကိုတော့ကျွန်တော်တို့ကသူ့ဟာသူပြင်ချင်းပြင်เนาะ formula တွေလည်းကျွန်တော်တို့ဖြောက်ချင်ဖြောက်ပြလိုက်သူ့ဘာသူလုပ်ချင်ရလုပ်ပါစေဆိုပြီးတော့မှလွှတ်ထားစေချင်တဲ့အခါမျိုးတွေမှာဒါမဲ့ဒီမြောက်ချင်းဆိုတဲ့ data file လေးကကျွန်တော်တို့အရင်အရေးကြီးတဲ့အတွက်ကိုယ့်အတွက်အရင်ဟိုအသုံးဝင်တဲ့ file လေးဖြစ်တဲ့အတွက်သူ့ကိုကဘာမှပေးပြီးတော့လည်းမပြင်စေချင်ဘူးဒီတိုင်းလေးပဲသူ့ဟာသူကြည့်ရင်မကြည့်ရင်နေဆိုပြီးတော့မှပြစ်ထားခြင်းတဲ့အခါမျိုးတွေမှာဆိုရင်ဒီ file လေးကြီးပဲရွေးပြီးတော့မှကျွန်တော်တို့ product လောက်ထားခဲ့လို့ရတယ်ဒါဆိုကျွန်တော်တို့ဘယ်လိုမျိုးပြုလုပ်ရမလဲဆိုရင်ကျွန်တော်တို့ဒီမှာကိုလိုချင်တဲ့နေရာလေးကိုပဲ product လုပ်တဲ့အခါမှာအရင်ဆုံး sheet တစ်ခုလုံးဆက်လက်ပေးပြီးတော့မှ format ထဲကနေ lot cell ဆိုတာကိုကျွန်တော်တို့နှိပ်ပေးရမယ်နော်အရင်ဆုံး sheet တစ်ခုလုံးကိုဆက်လက်ပေးလိုက်မယ်ဆက်လက် all ပေးပြီးတော့မှ lot cell ဆိုတာကိုနှိပ်ပေးမယ်ပြီးရင်ကိုလိုချင်တဲ့ cell ခွက်လေးကိုဆက်လက်ပေးပြီး lot cell ထပ်နှိပ်ပေးမယ်နော်ပြီးမှ format ထဲက product sheet password ထည့်ပေးမယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာ password တစ်ခုလုံးsheet တစ်ခုလုံးကို control ဝင်နဲ့ဆက်လက်ပေးမယ် format ထဲကနေပြီးတော့ lot cell ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ခဲ့ပေးလိုက်မယ်နော်ပြီးရင်နောက်ထပ်တစ်ခုကိုလိုချင်တဲ့နေရာလေးကိုပဲဆက်လက်ပေးမယ် format ထဲကနေပြီးတော့ lot cell ဆိုတာလေးကိုကျွန်တော်တို့နှိပ်မယ်ပြီးမှ format ထဲကနေ product sheet ကျွန်တော်တို့လုပ်မယ်1ထည့်ခဲ့လိုက်မယ်1 password လေးရိုက်ခဲ့လိုက်မယ်အခုဒါဆိုရင်တစ်ချက်ကြည့်လိုက်မယ်ဒီရဲ့ကျန်တဲ့နေရာတွေမှာကျွန်တော်တို့စာတွေရေးကြည့်လိုက်မယ်စာတွေကျွန်တော်တို့ရေးလို့ရတယ်ဒီမှာကျွန်တော်တို့စာတွေဝယ်ပြီးတော့မှပြင်ချင်တယ်ကျွန်တော်တို့စာတွေပြင်လို့ရလိမ့်မယ်နော်ဒါပေမဲ့ကျွန်တော်တို့အခုဒီမှာဒီနေရာလေးမှာကျွန်တော်တို့ပြင်လို့ရမှာမဟုတ်ဘူးဒီရဲ့နေရာလေးမှာကျွန်တော်တို့စာတွေပြင်ချင်တယ်ပြင်လို့ရမှာမဟုတ်နော်ဒါကကျွန်တော်တို့ဘာလို့လဲဆိုရင်ကိုလိုချင်တဲ့နေရာလေးကိုပဲရွေးပြီးတော့မှဆက်လက်ပေးပြီးတော့ product လောက်ထားခဲ့တာဖြစ်တဲ့အတွက်ဒီရဲ့မြောက်ချင်းဆိုတဲ့နေရာလေးမှာလာပြီးတော့မှပြင်ပါစေကျွန်တော်တို့ပြင်လို့ရမှာမဟုတ်နော်ကိုက password လှမ်းပြီးတော့မှပြောလိုက်မှပဲဒီနေရာလေးမှာကိုကပြင်လို့ရမယ်နော်အခုဒါဆိုရင်ကျွန်တော်တို့ဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ဒီ password ခတ်တဲ့နည်းလေးတွေအမျိုးမျိုးကိုကျွန်တော်သင်ပေးခဲ့တယ်ဒါလေးတွေကိုကိုယ်တိုင်ပြန်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကျွန်တော်သင်ပေးတာမြန်သွားတဲ့နေရာလေးတွေရှိတယ်နားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်လှမ်းပြီးတော့မှပြင်ပြန်ပေးပါအကယ်၍ကိုလေ့ကျင့်ပြီးသွားပြီအမှန်တကယ်တက်မြောက်သွားပြီအမှန်တကယ်လဲကိုကနားလည်ပြီးလောက်တက်သွားပြီဆိုရင်တော့ဒီသင်ခန်းစာလေးရဲ့ comment လေးမှာ DONE done ဆိုပြီးတော့မှရေးခဲ့ပေးပါခင်ဗျာအခုဒါဆိုတော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရနာလိုက်ပါမယ်